ဘာသာရေးနိုင်ငံရေးနဝေကျွန်တော်ဒီနေ့ဆွေးနွေးခြင်းနဲ့ဘာသာမဲ့ညီကအပိုင်းကဘာသာရေးရေနိုင်ငံရေးအလားတူလဝေဒီသုံးခုဘယ်လိုချိတ်ဆက်လို့ရလဲဆိုတာကိုကျွန်တော်ဆွေးနွေးခြင်းနဲ့အားလို့ဆွေးနွေးခြင်းရတာလဲဆိုတော့ကျွန်တော် group ထဲမှာဆိုလို့ရှိရင်ကျွန်တော်အများသောအဖြစ်တွေ့ရတတ်တာက3မျိုးနဲ့4မျိုးကြားရှိရပါတော့နံပါတ်1အမျိုးအစားတော့ဒါဒီဟိုမနေ့တနေ့မှဘာသာရေးကိုစွန့်ပယ်လာတာမျိုးဒါမှမဟုတ်လို့ရှိရင်လည်းဘာသာရေးကိုစွန့်ပယ်ဖို့အတွက်အစာပြုတ်လာတဲ့လူငယ်တွေဒါမှမဟုတ်လည်းလူကြီးပိုင်းလည်းဖြစ်ရင်ဖြစ်မှာပေါ့ဆိုဘာသာမဲ့အစ်စ်လေးလို့ပြောရင်လည်းပြောပေါ့နော်ဒါမှမဟုတ်လည်းဘာသာမဲ့ဖြစ်ခါနီးလို့ပြောရင်ပြောပေါ့ဆိုလိုတာကတော့ဒီဘာသာမဲ့ဆိုရဲ title ကို proud ဖြစ်ခါစရှိတဲ့လူဒါမှမဟုတ်လို့ရှိရင်ဒါကြီးကိုဟိုအရင်ထူစံတဲ့အရာတခုလို့မြင်နေတဲ့အုပ်စုပေါ့နော်ဆိုအဲ့ဒီအဖွဲ့ရဲ့အဲ့ဒီအုပ်စုရဲ့ဝိသေသထူးသဖြင့်ဘာသာရေးနဲ့ပတ်သက်ရင်ဟိုဘာသာရေးဆိုတာနဲ့မုန်းနေဘာသာရေးဆိုတာနဲ့တိုက်ခိုက်တယ်ဝေဖန်နေဒီလိုမျိုးဝိသေသတွေရှိတယ်ပေါ့ဆိုဘာသာရေးတွေမကောက်တခါတလေဆိုလို့ရှိရင်ဒါဘာသာရေးသမားတွေကိုပါဝေဖန်တာမျိုးတွေရှိဆိုလိုတာကဟိုအစုံရောက်ဘာသာရေးသမားနဲ့တာမန်ကိုးကွယ်တဲ့ဘာသာရေးသမားနဲ့မတူပြန်ဘူးလေဆိုအဲ့ဒါကိုပါတို့ကဟိုအတိမတ်မပြုတော့ဘဲနဲ့ဘာသာရေးကိုးကွယ်လိုက်တာနဲ့အတိယံနေပါတယ်လို့လို့ဟိုစသဖြင့်အယူအဆမျိုးတွေရှိရဲ့အုပ်စုတစုရှိတယ်ပေါ့ဆိုနောက်တစုကကျတော့ဒီတိတ်ပံဒါမှမဟုတ်လို့ရှိရင်လည်းတက်ဆိုင်ရာဘာသာရေးတစ်ခုခုကိုကျွမ်းကျင်ပြီးတော့ဘာသာမဲ့လာတဲ့အင်အားစု maybe တော်သူ geography ဖြစ်ရင်ဖြစ်မယ်ဟို neuroscience ဘက်ကဖြစ်ရင်ဖြစ်မယ်တက်ဆိုင်ရာ major ပေါ့နော်ဒီတိတ်ပံဘောအခြေခံနဲ့ research ဘောအခြေခံနဲ့ဘာသာရေးတစ်ခုခုရဲ့နောက်ကွယ်ကနေလာတဲ့လူတွေပေါ့ဆိုဒီလူတွေကလည်းသူတို့ရဲ့တက်ဆိုင်ရာဘာသာရေးပေါ်အခြေခံပြီးတော့ဘာသာရေးပေါ်ကိုဆန့်ကျင်တာမျိုးရှိဥပမာအဖြစ်ဆိုလို့ရှိရင်ဟိုကဘာကြီးဖြစ်ခဲ့တာဘယ်နှခုနှစ်ရှိပြီပေါ့နော်ဟိုဒီဘာသာတရားတွေဖြစ်ဒီမူကဘယ်နှခုနှစ်ပဲရှိသေးတယ်စသဖြင့်ပေါ့လေဒီလိုမျိုးသိပ္ပံနီးကြအချက်အလက်နဲ့ပြောတာဒါကတော့ရုပ်ဝါဒဆန်တယ်ဘလို့ပြောလို့ရတယ်ဒါပေမဲ့အလုံးစုံရုပ်ဝါဒဆန်တာမျိုးမဟုတ်သေးဘူးတတိယအမျိုးအစားကျတော့ဒီလက်ဝဲ community လို့ပြောရမလားရေဘူးရအဖြစ်ဟိုလက်ဝဲကိုမှအသေးစိတ်ပြန်ပြောရင်တော့ဒါ Stalinist လို့ပြောလို့ရမယ်ဆိုလိုတာအာဏာရှင်လက်ဝဲတွေပေါ့နော်ဒါကတော့ကျွန်တော်တို့မြန်မာနိုင်ငံမှာလည်းတွေ့ကြုံခဲ့ပူပါတယ်မြန်မာနိုင်ငံမှာတော့ဘာသာမဲ့ community တော့မဟုတ်ဘဲနဲ့ဟိုမြန်မာနိုင်ငံမှာ socialist ဆိုတဲ့ခေါင်းစဉ်အောက်ကနေပုံသားဘာသာအသားပေးတဲ့နိုင်ငံတော်ကြီးပေါ့နော်ဥနေဝင်တို့ဆိုပြီးပေါ့ဒါပေမဲ့ကဘာနဲ့ပြန်ချင်ပြီးပြောလို့ရှိရင်ကျတော့ဒါကဘာသာရေးကိုအစိုးရကိုယ်တိုင်ကဝေဖန်တိုက်ခိုက်ပြီးတော့အဆုံးတက်ပြီးကိုစူးစားတဲ့အထက်နေရှိခဲ့ပူတယ်။ဥပမာဆိုလို့ရှိရင်ကျွန်တော် personally သဘောကျတယ်။ဒါပေမဲ့အောင်မြင်နိုင်တဲ့နည်းလမ်းလို့ကျွန်တော်မထင်ဘူး။အဲ့ဒါကဘာလဲဆိုတာတူရကီရဲ့ဖခင်လို့ပြောလို့ရတယ်။ကျွန်တော် Mustafa Kemal Atatürk ဆိုတော့ဆိုသူဆိုလို့ရှိရင်လည်းဒီ approach ကိုသွားတယ်။ဒါပေမဲ့သူကိုယ်တိုင်ကတော့ community မဟုတ်ဘူး။ဒါပေမဲ့သူ့ကိုထောက်ပံ့ပြီးတော့အားပေးတဲ့အင်အားစုတွေမှာဒါလီနင်ရတာထိဆုံးသွားပါတယ်။လက်နက်တွေပေးတယ်။အယူဝါဒဆိုင်ရာအားပေးထောက်ခံမှုတွေရှိခဲ့တယ်။အလားတူပဲဆိုဗီယက်ယူနီယံမှာဆိုလို့ရှိရင်စတာလင်ခေတ်မှာချက်ချောင်းတွေကိုဖျက်သိမ်းနေပလီဒီကိုဖျက်သိမ်းတယ်ဗုဒ္ဓဘာသာဘုန်းကြီးကျောင်းတွေကိုဖျက်သိမ်းတယ်သူတို့ဖြစ်တော့ Orthodox Church ကျောင်းတွေပေါ့နော်ဒီသူတို့နိုင်ငံသူတို့ပြည်ပြမှာ Orthodoxy ကခေတ်စားတဲ့ကာလ Orthodoxy ကဇာဗီရင်ရဲ့ထောက်ပံ့မှုကိုရခဲ့တဲ့ကာလဖြစ်တဲ့အတွက်ကြောင့်သူတို့ကပိုဖိနှိပ်ခံရတယ်ပေါ့ဒါပေမဲ့ Orthodoxy ဟာပျက်စီးသွားလားလို့ပြောရင်ပျက်စီးသွားခဲ့ဘူးဆက်လက်ရပ်တည်တယ်အလားတူပဲ Vietnam မှာလည်းဒီသဘောတရားပဲဗုဒ္ဓဘာသာဘုန်းကြီးတွေကိုဖိနှိပ်တယ်တိုက်ခိုက်တယ်ချိန်မုံမှုစူးစားတယ်ဒါပေမဲ့ဗုဒ္ဓဘာသာကဗီယက်နမ်ကနေမပြောက်သွားခဲ့အလားတူပဲတရုတ်ပြည်မှာလည်းရှိဟိုနီးတူပါပဲ
ညီချင်းမှုတော်လှန်ရေးဆိုတဲ့နောက်ကနေဘာသာရေးယဉ်ကျေးမှုစာရတွေကိုဖြည့်ဆည်းပြဖို့တို့စူးစမ်းတယ်အစိုးရကနေပြီးတော့ဦးစီးစူးစမ်းတယ်ပေါ့ဗျာဒါပေမဲ့မအောင်မြင်ခဲ့ကြဘူးဒါဘာလို့ပြနေရလဲဆိုတော့တမိုင်းအချက်လက်အရအစိုးရကနေပြီးတော့ဦးစီးပြီးတော့ဘာသာရေးကိုမရရတဲ့ဤမဖြစ်ဖြစ်တဲ့ဤအကြမ်းဖက်တဲ့ဤကိုပါအသုံးပြုပြီးတော့တိုက်ခိုက်တဲ့အခါမှာဘယ်တော့မှမအောင်မြင်ဘူးဆိုတာကိုပြရတယ်။ဘာလို့လဲဆိုတော့လူတို့ကိုယ်တိုင်ကဒီသဘောတရားကိုလက်ခံယုံကြည်လို့မဟုတ်ဘူးဆိုတာပေါ့။နံပါတ်၄မျိုးအစားကြတော့လက်ဝဲထဲမှာပဲလက်ဝဲရင်းပေါ့နော်လက်ဝဲရင်းတဲ့လူတွေထဲမှာပဲဘာသာရေးကိုမဝေဖန်သင့်ဘူးဘာသာရေးကိုဝေဖန်လို့ရှိရင်တို့ကဒီနိုင်ငံရေးဆိုင်ရာစုဝေးမှုတွေမှာပြဿနာရှိနိုင်တယ်ပေါ့ဒီလိုမျိုးယူဆရှိလို့ရှိတယ်ဒါကျွန်တော်တို့ရေးအရာတက်တဲ့လူမျိုးစုလူမျိုးစုဆိုတာ sorry လူအမျိုးအစားတွေပေါ့နော်အင်အားစုအမျိုးအစားတွေပေါ့ဥမာမမရရဆိုလို့ရှိရင်ကျွန်တော်မှတ်မိသလောက်ဆိုရင်ဒီ data တစ်ခုမှမီးလောင်တာလားမသိဘူးအဲ့ဒါပတ်သက်လို့ပထမအဆုံးအုပ်စုကတယောက်ကဗာပြောလဲဆိုတော့อ๋อดีว่าบ่ sorry จนไอ้คอนเทสต์นี่โดนเนี่ยเปลี่ยนเผาะไว้เลยทีนี้ไอ้คอนเทสต์มาตัวไอ้ data ตะคู่มามีหลောင်น่ะป่ะเนาะมีหลောင်တော့ไอ้อันเนี่ยปะทะลุตะเรียนอินเทอร์วิวขึ้นมาเลยไอ้มีหลောင်น่ะโหคันแก้ยาได้ตู้ไอ้มีหลောင်ตัวละโหเห็นแก้ยาได้หลูอ่ะโหไม่รู้จะบอกมั้ยโหพยาหลูรอโหลပြောไล่ตาမျိုးทีนี้ไอ้หลูမျိုးหาโหဒီပထမအင်အားစုပေါ့နော်ဘာသာရေးမုံတဲ့အင်အားစုပေါ့ဘာသာရေးဆိုတာ ਨੇ ဆဲမယ်ဆိုရင်အင်အားစုကရှယ်ထားတယ်ပေါ့နော်ရှယ်ပြီးတော့ဒီဟာကဘယ်လိုမျိုးဟိုဘယ်လိုပြောမလဲတိမှုအမားဖြစ်ပါတယ်ပေါ့စသဖြင့်သူရှယ်ထားတယ်ဒါပိန်းနေပေါ့ဗျာသူရေးထားတဲ့သဘောကိုကျွန်တော်မှတ်မိတလို့ပြောရလို့ရှိရင်ဒီမှာပိန်းနေညံနေနေပေါ့သူကအဲ့လိုရေးထားတယ်တစ်ဖက်ကကျတော့ဒီနောက်ဆုံး version ပေါ့နော်နောက်ဆုံးအမျိုးအစားဒီလက်ဝဲရင်းနဲ့အမျိုးအစားပေါ့အဲ့ဒါဒီလူတွေကဟိုပြီလိုမီးလောင်သွားတာဘာသာရေးရောက်ဆိုတာထက်သူတို့ရဲ့စိတ်ကိုသူတို့ဖြည့်သိမ့်ဖို့ဆိုတဲ့ဟာမျိုးနဲ့တော့ reason ပြန်ပြီးတယ်ပေါ့ဆိုဒီနှစ်ခုလုံးကတော့နှစ်ခုကတော့အခုနောက်တစ်ခုကတော့ဗလာသလန်တန်သလန်သွားနေတယ်ပေါ့လေဒါပေမဲ့တကယ်တမ်းပြောရင်တော့နှစ်ခုလုံးကကျွန်တော်အမြင်ရတော့reactionary လို့အင်္ဂလိပ်လိုခေါ်ကြတဲ့အခွင့်အရေးသမားဆန်ဆန်ဖောက်ပြန်ရေးဆန်ဆန်ဟိုပြောမှဆိုလို့ရှိရင်တော့ဟိုတင်းပြည့်ကြက်ပြည့်တဲ့ analysis တွေမဟုတ်ဘူးလို့ကျွန်တော်မြင်နေပေါ့ပထမဦးဆုံးအမျိုးအစားကျတော့ဘာသာရေးနဲ့ပတ်သက်လို့ရှိရင်အမြင်နဲ့ဟိုရန်ဆောင်တာမျိုးခုနလို case မှာဆိုလို့ရှိရင်ဒါဒီလူဟာသူ့အိမ်မီးလောင်သွားတဲ့အတွက်ကြောင့်ဒီလူဟာ victim ဖြစ်တယ်ပေါ့ဆိုအနည်းဆုံးဒီလူအတွက်ကျွန်တော်တို့ကကိုချင်းစာတရားရှိတဲ့အနေနဲ့သူ့ရဲ့သူဘာသာရေးကိုပဲအားကိုးသည်ဖြစ်စေမကိုးသည်ဖြစ်စေကျွန်တော်တို့အနေနဲ့ဘာမှဝေဖန်စရာမလိုဘူးလို့ကျွန်တော်မြင်တယ်ဒါကတော့ဟိုကိုချင်းစာအစိတ်ကိုအခြေခံပြီးပြောတာပေါ့လေလူဆိုတာဘလို့လူပဲဖြစ်ဖြစ်ကိုရှာထားတဲ့ငွေတွေကိုရှာထားတဲ့စီးချိန်တွေကုန်ဖုံးသွားရင်တော့ကိုရှိမှနေဆုံရှုံလိုက်ရရင်တော့အစိမ်းမကောင်းဖြစ်ကြပါဒီဟာကိုကျွန်တော်ကကိုချင်းစာတရားထားပြဖို့လိုတာပေါ့ဒါတော့ဒီပထမအမျိုးအစားရဲ့ပြဿနာပေါ့နော်ကိုချင်းစာစိတ်မရှိတော့တာပေါ့သူတို့အဓိကဟိုအချက်အလက်တွေကိုပဲသူတို့ကြည့်တဲ့အခါပြဿနာတက်လာဒီနောက်တစ်ဖက်ကကျတော့ဗာအခုနဒီလူတွေဟာတည်တယ်ပေါ့နော်တည်ရဲ့နဲ့သူတို့ကသူတို့ဖြည့်သိမ့်တာပါဆိုတော့ဖြည့်မျိုးပြောတဲ့အင်အားစုကရဲ့ပြဿနာကကျတော့ဟိုလဝဲ theory ကပြောရင်လည်းဒါသူတို့လူထုနောက်ဆွဲပေါ့နော်အခွင့်အရေးသမားလို့ပြောလို့ရတယ်။ဘာလို့ဆိုတော့ဒီလူနဲ့စန့်ကျင်ပြီးတော့ပြောဖို့ကိုကြောက်ပြီးတော့ထိတ်တိုက်မတွေ့တော့တဲ့ပြဿနာ။ဒီလူဖြည့်သိမ့်တဲ့အတွေးဆိုတာမှန်တယ်ဒါပေမဲ့ဒီဖြည့်သိမ့်တဲ့အတွေးဟာဒီ context မှာတော့မှန်ကောင်းမှန်လိမ့်မယ်ဒါပေမဲ့ဒီလိုအလားတူ context တွေမှာပြဿနာရှိတာမျိုးတွေရှိနိုင်တယ်ဥပမာမြန်မာမှာစစ်အာဏာရှင်လောက်အောင်ကြတာဝင်ကြွေးမဟုတ်ဘူးဆိုတာမျိုးကျွန်တော်တို့ကပြောမှဖြစ်မှာဒါအခုနောက် case လိုမျိုးပဲ
လူတွေကဝေကြွေးကြောင့်ဖြစ်စေဝေကြွေးရှိကြရှိတီကြောင့်ဖြစ်စေမရှိတီကြောင့်ဖြစ်စေအာနာရှင်ရဲ့လက်အောက်မှာဖိနှိပ်ခံနေရတာဒါဟာအရှိတရားအဲ့ဒါကိုလည်းတည်ကြတယ်ဒါပေမဲ့မတွန်းလှန်နိုင်တဲ့အခါဝေကြွေးဆိုတဲ့စကားလုံးတုံးပြီးတော့ဖြေသိမ့်တယ်အတူဒီသရုပ်သားမြောက်အမျိုးအစားလူပြောထားတဲ့အတိုင်းကျွန်တော်တို့ကပြန်ပြီးတော့ဒီအချိန်နေမှာပြန်သုံးသပ်လို့ရှိရင်ဒီအစိုးရအောက်မှာဖိနှိပ်ခံရတာဟာဝေကြွေးကြောင့်လို့ပြောရတဲ့လူတွေဟာတည့်ရက်နဲ့သူတို့ကသူတို့ဖြစ်သိမ့်တာဖြစ်တဲ့အတွက်အကြောင်းလက်ခံပေးရမယ်ဆိုတဲ့အထွေမျိုးဖြစ်သွားတယ်။အဲ့ဒါလောက်အခွင့်အရေးသမားဆန်ပြီးအောက်တန်းကြတာမရှိတော့ဘူး။ကျွန်တော်အနေနဲ့ကလူတွေကိုအသိပေးရမယ်။ဒါပေမဲ့ရန်လူတဲ့နည်းနဲ့မဟုတ်စီးယုံတဲ့နည်းနဲ့အသိပေးရမယ်။ငါတို့ကိုဖိနှိပ်နေတာဝေကြွေးကြောင့်မဟုတ်ဘူး။ဒီအင်အားစုဒီစနစ်နဲ့ဒီအဖွဲ့အစည်းရဲ့အာဏာကိုမတရားလိုချင်မှုအဥ္စာစုဆောင်မှုအတင်းအာမဖိနှိပ်ချုပ်ချယ်မှုဒီလိုအကြောင်းအရာတွေကြောင့်ငါတို့ကဖိနှိပ်ခံနေရတယ်ဒါဒီကိုငါတို့အနေနဲ့တွန်းလှန်မှသာရမယ်ဆိုတာမျိုး analysis ရောက်တဲ့အနေအထားထိကျွန်တော်တို့ကဆွဲဆောင်ရမယ်ရန်သွားရှာလို့မရဆိုဒီမှာနေကျွန်တော်ကဒီပထမအဆုံးအမျိုးအစားကိုလည်းကျွန်တော်ပေါ့ပယ်ဖြတ်တယ်လို့ပြောလို့ရတယ်ဒီစရုံးထားမြောက်အမျိုးအစားဖြစ်တဲ့ဖြစ်သိမ့်တဲ့ဟာကိုထားလိုက်ပါဆိုတာမျိုးဒီခွင်ရင်းသမားစိတ်ဓာတ်ကိုလည်းကျွန်တော်တို့ပယ်ဖြောက်ပြီးသားဖြစ်သွားတယ်ဒီဒုတိယအမျိုးအစားကတော့ကျွန်တော်တို့သိပြောစရာတော့မလိုဒါကတော့သူတို့မိချမ်းနဲ့သူတို့ကတော့သူတို့ဘာသာရပ်ဆိုင်ရာအဆင်ပြေတယ်ဒါပေမဲ့သူတို့ရဲ့ပြဿနာကရုပ်ဝါဒမဆန်သေးဘူးရုပ်ဝါဒ not enough ပေါ့နော်မဖြစ်သေးဘူးတတိယမျိုးစားတော့ရှင်းတယ်ကျွန်တော်ခုနသူတို့အကြောင်းပြောရင်းနဲ့ဘုပဲသူတို့ရဲ့ပြဿနာကိုကျွန်တော်ပြောခဲ့ပြီပေါ့နော်အစိုးရကဦးစီးတဲ့အာဏာရှင်ဆန်တဲ့အစိုးရကဦးစီးတဲ့ဘာသာရေးကိုဆန့်ကျင်တဲ့လှုပ်ရှားမှုတိုင်းဟာကြာရှုံးနေတာကိုကြည်ချင်းအဖြစ်ဒီဟာကတမိုင်းရှူတောင်အရာဖြစ်စေတမိုင်းဘောကနေပြီးတော့တင်ငင်းစာယူပြည့်အနေထားနဲ့ဖြစ်စေတုံးတက်ရလို့ရှင်အလုံးမဖြစ်ခဲ့ဘူးဆိုတာတော့ဒါအရှိတရားပဲဆိုတော့ကျွန်တော်တို့ကမတူညီတဲ့နည်းတစ်ခုနဲ့ကျွန်တော်တို့ရွေလျားဖို့ကြိုးစားရမယ်ပေါ့ဆိုတော့ကျွန်တော်တူတည်းရဲ့အမြင်ကျွန်တော်ဦးစီးပြီးတော့အဓိကထားပြီးရေးနေတဲ့ဗမိ ATS ကအဓိကသွားရှင်နေတဲ့ approach ကတော့ရှင်းတယ်ဘာသာရေးဟာအရှိတရားဖြစ်တယ်အထူးသဖြင့်မြန်မာလူပေါင်းအဖွဲ့အစည်းနဲ့ပတ်သက်လို့ရှိရင်ဘာသာရေးဟာအတွင်းကြက်ကြက်နှဆိုင်စွာခြေကုပ်ယူပြီးတာဖြစ်နေတယ်ဒါကမြန်မာလူအဖွဲ့အစည်းလို့ပြောတဲ့အနေထားမှာဒါဗုဒ္ဓဘာသာလည်းပါတယ်ဟိန္ဒူလည်းပါတယ်ခရစ်ယာန်လည်းပါတယ်အစ္စလာမ်လည်းပါတယ်သက်ဆိုင်ရာဌာနေမှာရှိတဲ့ဌာနေတိုင်းသားတွေဌာနေလူမျိုးစုတွေမှာရှိတဲ့ရိုးရာဒလိတွေဒါတွေလည်းပါပြီးသားပဲဒါတွေကိုကျွန်တော်တို့ဘလို့တိုက်ထုတ်လဲတိုက်ထုတ်တယ်ဆိုတဲ့အခါမှာကျွန်တော်တို့ကအမြဲတမ်းစန့်ကျင်နေစရာမလိုဘူးပေါ့တခါဒီအမျိုးသမီးတက်ကြွလို့ရှာသူအမတယောက်သူကောက်မှာရေးထားတာကျွန်တော်မြင်မိတယ်သူကတော့ celebrity ဆိုတော့ကျွန်တော်နာမည်ထည့်ပြောလို့ရမယ်ထင်ပါတယ်မမဦးဆိုတဲ့အမသူရေးထားတာကတော့သူ့ရဲ့အဖေကဒီ religious reformer ပေါ့နော်ဘာသာရေးကိုပြုပြင်ပြောင်းလဲတဲ့လူတယောက်ဖြစ်တယ်အဲ့အတွက်ကြောင့်သူဂုံယူရဲပေါ့ဆိုအဲ့ content လေးကိုကျွန်တော်တော်တော်လေးသဘောကျတယ်နောက်ထပ်သူ့ရဲ့ content တစ်ခုထပ်ရေးလာတယ်ဟုတ်ပါလဲဆိုတော့ဒီကျွန်တော်အတိအကျတော့မှတ်မိတော့ဘူးဒါပေမဲ့သူဆိုလိုရင်းကဘာလဲဆိုတော့ဒီလူအဖွဲ့အစည်းကလက်ခံလောက်တဲ့အနေအထားထိကိုသာကျွန်တော်တို့ကဟိုပြောရမယ်ပေါ့နော် reform တွေကိုစူးစမ်းရမယ်ဆိုတော့သူပြောထားတယ်အဲ့ဟာကိုတခြားဒီအမျိုးသမီးတစ်ယောက်လို့ရှာသူနောက်တစ်ယောက်ကပဲဆန့်ကျင်နေတာဟာလေပေါ့နော်ဆိုလိုတာကဒီဘောင်ထဲကနေပြီးတော့ပဲသူများကြိုက်တာလုပ်နေငါတို့ကဘာလုပ်ရမှာလဲပေါ့ဒါ revolutionary မဟုတ်ဘူးဆိုပြီးတော့ပြန်ရေးတယ်အဲ့တယောက်ကတော့ဟိုနာမည်ကြီးမဟုတ်ဘူးဟို influencer မဟုတ်တဲ့တဲ့ကျွန်တော်နာမည်တက်မပြောတော့ဘူးပေါ့ဒါပေမဲ့ကျွန်တော်ဒီမှာဝေဖန်ချင်တာကသူ့ရဲ့ analysis ပေါ့နော်သူပြောချင်တာကလူလူလက်ခံလောက်တဲ့အနေအထားထိပဲသွားတာဟာ revolutionary မဟုတ်ဘူးလို့သူပြောတယ်
အဲ့ဆို तू ပြောတဲ့ဟာကိုကျွန်တော်တို့ကောက်ချက်ချလို့ရှိရင်လူတို့လက်မခံနိုင်တာကြီးကိုယုံနာ revolutionary လို့ပြောနေတဲ့သဘောဖြစ်သွားသလားပေါ့ဘူလီယန်ဆန်ဆန်တွေးလို့ရှိရင်ပေါ့လေဒါပေမဲ့ဟိုလောကကြီးကတော့ဘူလီယန်ဆန်နေတာတော့မဟုတ်ဘူးပေါ့တစ်ခါတလေတော့ fuzzy logic တွေလည်းရှိတတ်တယ်ဒါပေမဲ့ဟိုရေဘူးရအဖြစ်စဉ်းစားရင် तू ပြောလိုက်တဲ့ဟာကိုကျွန်တော်တို့ဘူလီယန်ဆန်ဆန်နော့ခံလိုက်လို့ရှိရင်အဲ့လိုဖြစ်သွားတယ်ပေါ့ကျွန်တော်အတွေ့အကြုံတစ်ခုကျွန်တော်ရှိတယ်အဲ့ဒါကဘာလဲဆိုတော့ဒီ PFLP ပေါ့နော် Palestinian Front Liberation မှာလှုပ်ရှားမှုတွေရှုပ်လှုပ်ခဲ့ကြတယ်သူတို့ဘာလှုပ်ခဲ့ကြလဲဆိုတော့ဆိုတော့ဒါတော့ context နေနဲ့ပြန်ပြောရင်ပိုလွယ်လိမ့်မယ်ထင်တယ်ဆို PFLP ဆိုတာကတော့ဒါဒီ Palestine လက်ဝဲအင်အားစုတစ်ခုပေါ့နော်တိုးတက်တဲ့အင်အားစုပေါ့ဆိုပိုပါလက်စတိုင်းတိုက်ကြွလှုပ်ရှားသူပါလက်စတိုင်းတော်လှန်ရေးသမားတွေပြောလို့ရှိရင်လူတော်များဒီဟိုအလောက်ကပကားဆိုပြီးអော်တဲ့ဒီဖာသာရေးအခြေခံနဲ့တော်လှန်ရေးသမားရေဖာသာရေးအစွန်းရောက်ရေအဲ့အမျိုးအစားတွေပဲသူတို့မြင်ရတယ်ပေါ့ AK-47 ကိုင်ပြီးတော့အဲ့မျိုးလူတွေပေါ့နော်ဒါတွေပဲသူတို့မြင်ကြတယ်ဒါပေမဲ့ PFLP ကဆိုဟာမတ်စ်နဲ့မတူဘူးဗျဟာမတ်စ်ကဟုတ်တယ်ကျွန်တော်တို့တော်တော်များများမြင်ကြတဲ့အထင်ကြီးတဲ့အတိုင်းဘာသာရေးအစွန်းရောက်တယ်ဖက်ဆစ်ဆန်နဲ့ဖိုဝါဒကြီးစိုးတယ်မျိုးသမီးတွေကိုဖိနှိပ်ဆက်ဆံတာမျိုးရှိတယ်ဘာသာရေးတယူတန်းတယ်တခြားဘာသာရေးလူနည်းစုတွေကိုဝေဖန်တယ်တိုက်ခိုက်တယ်ဖိနှိပ်တယ်အနိုင်ကျင့်တယ်အဲ့ဒီတည်းမကသေးဘူးသူတို့ကိုယ်တိုင်အစိုးရဖြစ်တဲ့အစိုးရအနေနဲ့ရက်တည်နေတဲ့ဒေတာမှာဆိုရင်သူတို့ရှိသူတို့လက်အောက်မှာနေတဲ့ပြည်သူလူထုဟိုကအစတနက်နဲ့ပြစ်ပြီးတော့ဆန္ဒပြပွဲတွေကိုဖြိုခွင်းတာမျိုးတွေအထိလုပ်ခဲ့ဘူးလေလုပ်လဲလုပ်နေစဲပဲဆိုလိုတာကဒီ Israeli State နဲ့သူတို့နဲ့ဘာမှတိုက်ကြွာတာမရှိဘူး PFLP ကကျတော့အဲ့လိုမဟုတ်ခဲ့ဘူးသူက secular ဖြစ်တယ်ဆိုလိုတာကဘာသာရေးပေါ်ကလုံးဝမှအခြေမခံခဲ့ဘူးသူရဲ့လှုပ်ရှားမှုပန်းနိုင်ငံတစ်ခုတည်းပဲပါလက်စတိုင်းဒေသလွတ်မြောက်ရမယ်ဘဒုစီကလွတ်မြောက်ရမှာလဲဇီယွန်နစ်စ်တီရှိကနေကျွန်တော်တို့အာရဗ်တွေတော်တော်များပြောသလိုဂျူးမုန်တီမဟုတ်အာရဗ်တွေဟာပါလက်စတိုင်းကိစ္စကိုအားပေးထောက်ခံကြတယ်ဘာလို့လဲဆိုတော့ဂျူးမုန်တီရဲ့ဘာသာရေးယူဝါဒတွေကြောင့်များသောအားဖြင့်ပေါ့99ရာခိုင်နှုန်းတော့မှန်လိုက်မယ်100ရာခိုင်နှုန်းတော့အာရဗ်ကတော့မတူညီတဲ့အမြင်ရှိကောင်းရှိလိမ့်မယ် PFLP ကအဲ့လိုမဟုတ်ဘူးသူတို့အတွက်ဂျူးနဲ့ဇီယွန်နစ်နဲ့ကွဲတယ်ဂျူးတိုင်းဟာဇီယွန်နစ်မဟုတ်အဲ့လိုမျိုးမတူညီတဲ့စံလေးတွေနဲ့တိုးတက်ပြောင်းလဲတဲ့အမြင်တွေကြောင့် PFLP ကအတိုင်းအတာတစ်ခုကြီးအင်အားနဲ့တယ်အခုနောက်ပိုင်းမှာဆိုရင်ပျောက်ဆုံးသွားတဲ့အနေအထားကြီးရှိတယ်ဘာလို့လဲဆိုတော့ဒီလိုတိုးတက်တဲ့အင်အားစုကို Israeli State ကပိုပြီးဖိနှိပ်တယ်ဘာလို့လဲဆိုတော့ဒါနိုင်ငံတွေကထောက်ပံ့မှုရနိုင်တဲ့အဖွဲ့ဆိုတော့သူတို့တည်တဲ့အတွက်ကြောင့်ဆိုဒီအဖွဲ့အစည်းเนี่ยကျွန်တော်เนี่ยဟာဟိုဟိုနီးနီးကက်ကလှုပ်ဆောင်နေဘူးတာရှိဘူးတယ်အဲကျွန်တော်သူတို့ရှိရင်နေလေလာတင်ယူခဲ့ရတာညာကြီးရှိတယ်ပေါ့အဲတဲမှာဆိုလို့ရှိရင်သူတို့ဒီအမျိုးသမီးတက်ကြွလှူရှာမှုနဲ့ပတ်သက်ပြီးသူတို့လှုပ်ခဲ့ဘူးတာလေးကျွန်တော်သွားအမှတ်ရဒါကကျွန်တော်ခုနဘာသာရေးပေါ်ကျွန်တော်မြင်တဲ့အမြင်ကိုကျွန်တော်ထောက်ပြချင်လို့ဟိုနီလန်းတစ်ခုပေါ့ကဘာမှာတကယ်အလုပ်ဖြစ်နေတဲ့နီလန်းဆိုတာကိုကျွန်တော်ပြောချင်လို့ဥပမာဆောင်တဲ့သဘောပါဒီ PFLP ကသူတို့ရဲ့ပါတီခေါင်းဆောင်မှုပိုင်းမှာဒေတာအုပ်ချုပ်မှုပိုင်းမှာအမျိုးသမီးနဲ့အမျိုးသားကိုတန်းတူတတ်မှတ်ဖို့ဒီသူတို့ဂျိုးပန်းခဲ့ကြတယ်ဆိုလိုတာကအမျိုးသားခေါင်းဆောင်50ရှိလို့ရှိရင်အမျိုးသမီးကောင်းဆောင်မြို့သမီးကိုယ်စလဲမြို့သားကိုယ်စလဲ50 ဒါမှမဟုတ်50 40ဒါမှမဟုတ် sorry 60 40ဒါမှမဟုတ် 40 60အဲ့ဝင်းကျင်မှာထားလို့ရအောင်ဒီတို့ဂျိုးပန်းခဲ့ကြဘူးတဲ့အဲ့ဒီအပြင်မှာဒီပါလက်စတိုင်းလိုဒေတာမျိုးဟာအရန်ကိုစစ်တမ်းနေကြောင်ဟိုဆင်းရဲတယ်မွေးတည်တယ်ငတ်မို့ကြတယ်အဲ့လိုဒေတာမှာတိုးတက်တဲ့အမြင်တွေမရှိကြဘူးတော်တော်များမြို့သမီးဆိုလို့ရှင်အမှုကိစ္စလောက်တာမျိုးကလေးမွေးတာမျိုးဒီလောက်ကိုပဲ
ပြီးရင်လိန်ဆက်ဆံမှုလောက်အတွက်ပဲသူတို့အသုံးချကြတယ်အထူးသဖြင့်သူတို့ data မှာအခြေခံတဲ့ဘာသာရေးအယူအဆကလည်းဒီဟာမျိုးပို့ပြီးအားပေးတယ်အဲ့အချိန်မှာ BFLP ကဘလို့ခွဲထွက်လာလဲဆိုတော့မျိုးသမီးတိုက်ခိုက်သူတွေကိုသူတို့စတင်ပြီးတော့ train လုပ်လာတယ်ဒီနေရာမှာတချို့သောဖူဝါဒီတွေကပြောကြလဲဆိုတော့အမျိုးသမီးတိုက်ခိုက်သူဆိုတာထက်အမျိုးသမီးတွေဟာစေကူတို့စသဖြင့်တော့နေပေဒီမှာလုံရင်ပိုကောင်းနေပေါ့ပြောကြအဲ့ဒါကိုယ်တိုင်ကဒါ channel norms ဖြစ်နေရဲဆိုတာမျိုးကိုဒီ BFLP ကပထမဦးဆုံးအဲ့ data ဝင်ချင်မှာထောက်ပြခဲ့တဲ့အဖွဲ့အစည်းအဲ့လိုမျိုးထောက်ပြခဲ့တဲ့နေရာမှာဆိုရင်ဒါ Layla Khaled တို့ပါလို့ဆိုတာနာမည်ကြီးတယ်လို့ပြောလို့ရတယ်ဒီလေလာခါလဆိုတဲ့တယောက်အကြောင်းကလည်းကျွန်တော်တို့ဒီဘာမီ ATS ကကျွန်တော်တင်ပူပါတယ်သူက quote တွေလည်းကျွန်တော်တင်မှုတယ်ဆိုဒီလေလာခါလကဘယ်လောက်ထိသူတို့ struggle လုပ်ခဲ့ဘူးလဲဆိုတော့မျိုးသမီးတွေအိမ်မူကိစ္စလုပ်ရမယ်ဆိုတော့ norms ကိုဒီသူတို့ဖျက်ဆီးဖို့ကြိုးစားတယ်မျိုးသမီးတွေကကလေးပဲမွေးရမယ်လိန်ဆက်ဆံမှုအတွက်ပဲအသုံးချခံရမယ်ဆိုတာမျိုးတွေသူတို့ဖျက်ဆီးဖို့ကြိုးစားတယ်အလားတူပဲအိမ်မူကိစ္စကိုမျိုးသမီးပဲလုပ်ရမယ်ဆိုတာမျိုးသူတို့ဖျက်ဆီးဖို့ကြိုးစားတယ်အဲ့မှာဗာပြဿနာတက်လာလဲဆိုတော့အမျိုးသားပါတီဝင်တွေကအဲ့ဒီပြောင်းလဲမှုတွေကိုလုပ်ဖို့ဩစော်ဩတဲ့ကိစ္စတွေကိုကြောက်လာတယ်ဆိုလိုတာကပါတီတွင်းမှာကိုတိုးတက်ပါတယ်လို့ပြောတဲ့ပါတီတွင်းမှာကိုတွန်းကန်မှုတွေရှိလာတယ်အဲ့ဒီခါမှာသူတို့ကဗာလုပ်ရလဲဆိုတော့ကြားပြန်ချရတယ်မဟုတ်လို့ရှိရင်သူတို့သွားခြင်းနဲ့ပန်းနိုင်ကိုရောက်ဖို့နေနေတသာသူတို့သွားရင်လည်းပန်းနိုင်နေအကုန်လုံးကစိတ်ကူးရင်လည်းဆန်နေအနေနဲ့ပဲလေပေါ်မှာပျောက်သွားတော့မှာ။ဘာလို့လဲလူတို့ပါမလာဘူးအနောက်မှာ။အဲ့တော့လူတစ်ခါလေကြားလို့ရှိရင်တော့လူတို့နဲ့အဆက်မပြတ်အောင်ပြန်ညှိယူရတာရှိတယ်။ BFLP ကတကယ်တမ်းလည်းအဲ့ဒါကိုလုပ်ခဲ့တယ်။ဘာလုပ်ခဲ့လဲဆိုတော့ဒီအမျိုးသားတွေအနေနဲ့သူဖြစ်တော့ဟိုတဲ့ပြောရရင်တော့ဖိုးဝါးဒီဖြစ်နေသေးတဲ့ဒါမှမဟုတ်ဖော်ဝါဒလွှမ်းမိုးမှုအတိုင်းအတာတစ်ခုတည်းရှိနေသေးတဲ့ပါတီဝင်တချို့အနေနဲ့တိုးတက်ပြောင်းတိုးတက်တဲ့အမြင်မှာဟိုအကန့်အသတ်ရှိနေသေးတဲ့လူတွေအနေနဲ့ဒီတိုးတက်မှုတွေကိုမကြောက်တော့အောင်သူကကြားတစ်ခုချပေးတယ်ရေတို့သွားလို့ရမယ်ပြောင်းလဲမှုတွေပေါ့ရှေးရှေးဂိုးစေတို့တို့ဆက်ထားတယ်အဲ့နီလန်းနဲ့သွားတယ်ကျွန်တော်ပြောချင်တာဒီမှာပေါ်ပြီပေါ့နော်ဒီဘာသာရေးနဲ့ပတ်သက်ရင်လည်းကျွန်တော်တို့အဲ့လိုမျိုး approach တွေရှိဖို့လိုအပ်တယ်။ဘာသာရေးကိုပျောက်ပြတ်သွားဖို့ဖြက်စီးအောင်လုပ်မယ်။မတို့ဘာသာရေးကိုအမြဲတမ်းဝေဖန်တိုက်ခိုက်မယ်ဆိုတာကမှန်ကန်တဲ့နည်းလမ်းတော့မဟုတ်ဘူး။အလားတူပဲဘာသာရေးကိုလုံးဝမဝေဖန်နဲ့ဘာသာရေးကိုဝေဖန်ရင်ငါတို့လူထုနဲ့လှမ်းဝေးသွားမယ်လို့ပြောတဲ့ခွင့်ရင်းသမားတွေအနေနဲ့ကလည်းမှားတယ်။အဲ့လိုဆိုလို့ရှိရင်တကယ်လိုအပ်နေတဲ့social justice တွေရှိလာမှာမဟုတ်ဘူး။ဘာလို့လဲဆိုတော့ဒီဘက်ခင်မှာရှိနေတဲ့ဖွာဝါဒတော်တော်များများပြီးရင်အလားတူဒီ LGBT တွေပေါ်ဖိနှိပ်တဲ့အယူအဆတော်တော်များများပြီးလို့ရှိရင်ကျွန်တော် delay ထုံနှံတော်တော်များများဒါဘာသာရေးစပေဘာသာရေးကျမ်းဂန်ဒီပေါ်မှာအခြေခံနေတာရှိတယ်။ဥပမာနဲ့ဆောင်းပြီးပြီးလို့ရှိရင်အများကြီးရှိတယ်။ဆိုအဲ့လိုဒီအဲ့လိုအခြေအနေမျိုးမှာတော့ကျွန်တော်တို့ကဝေဖန်ပိုင်းခြားဖို့လိုတယ်လိုရရင်တိုက်ခိုက်ဖို့လိုတယ်ဒါပေမဲ့အချိန်တိုင်းတိုက်ခိုက်နေဖို့မလိုအဲ့လိုတိုက်ခိုက်တဲ့အခါမှာလေကျွန်တော်တို့ကပါလဲဆိုတော့ဒီစာပေကဖိနှိပ်နေတဲ့လူအဖွဲ့အစည်းတစ်ခု maybe အမျိုးသမီးဖြစ်ကောင်းဖြစ်မယ် LGBT တွေဖြစ်ကောင်းဖြစ်မယ်အလုံသမားတွေဖြစ်ကောင်းဖြစ်မယ်တွေးနှောတွေဖြစ်ကောင်းဖြစ်မယ်အမျိုးသားတွေတောင်ဖြစ်ကောင်းဖြစ်နေနိုင်သေးတယ်ဘသူမဆိုးပေါ့ maybe disability ဖြစ်နေတဲ့လူတွေဖြစ်ကောင်းဖြစ်နိုင်တယ်ဆိုဘသူမဆိုးဖြစ်နိုင်တယ်ပေါ့နော်ဒီလူ class တစ်ခုကိုကျွန်တော်တို့ကဆွဲဆောင်ဖို့အတွက်ဘာသာရေးကိုတက်ခတ်ဖို့လိုအပ်တယ် maybe ဟိုဇက်ဖြစ်ကောင်းဖြစ်နိုင်တယ်ဥမာကျွန်တော်ဇက်ကိစ္စနဲ့ပတ်သက်ရင်ဥမာပြောလို့ရမျိုးရှိတယ်။ကျွန်တော်အိန္ဒိယမှာဇက်နိုင်နေရှိတယ်။ Dalit မှာ Dalit movement ဆိုတာတော်တော်လေးကိုကြော်ကြားခဲ့တယ်။
သူဖြင့်ဒါ Telugu တို့ Tamil တို့အဲ့လိုဒေတာနားနေမှာဆိုပို့ပြီးတော့ကြော်ကြားတယ်တောင်ပိုင်းဒေတာတွေပေါ့ဥမာလူတော်များတိမဲ့ကိစ္စဆိုရင်ဒါဒေါက်တာအမ်ဘတ်ကာဒါဆိုမြန်မာတွေတော်များရင်းနှီးကြနေမယ်ကျွန်တော်တို့ငငယ်တုန်းကဖတ်ဘူးကြပါလိမ့်မယ်ဗုဒ္ဓဝါဒပြဿနာများဆိုတာအရှင်အရိယဓမ္မဆိုတဲ့ကိုတော်အဖြူနိုင်ငံသားဘုန်းကြီးမြန်မာနိုင်ငံမှာဘုန်းကြီးလာဝတ်တာအရှင်ဥက္ကဋ္ဌလို့ရှိမှာဒါအရှင်ဥက္ကဋ္ဌဆိုရလေလူတော်များတိကြပါပဲဟိုလူတွေလူဖြစ်နိုင်နေမယ်ကြီးတဲ့အရှင်ဥက္ကဋ္ဌဘုရားရှင်ဆိုင်ဆရာတော်ပေါ့ကွန်မြူနီဘုန်းကြီးလို့လည်းတော်တော်များတိကြတယ်ဒါဟိုရုပ်ဝါဒဆန်တဲ့ဗုဒ္ဓဘာသာတစ်ခုမြန်မာနိုင်ငံမှာစတင်ပြီးတော့ချပေးခဲ့တာချောက်ကွင်းရေးတော်ပုံနဲ့ပတ်သက်ပြီးတော့လူတွေတိကြတယ်သူ့တရားဝါဒအတိုင်းဝိုင်းလည်းသူ့ကိုအရန်ကြောက်တယ်ဝိနည်းစရချထားတယ်ထောင်ချဖို့ထိလှုပ်တယ်သူ့စာအုပ်တွေကိုဖျက်ဆီးဖို့လှုပ်တယ်ဆိုဒီဘုန်းကြီးရဲ့တပည့်ပေါ့နော်သူကအိန္ဒိယမှာတရားဟောတဲ့အခါအိန္ဒိယနေပြီးတော့သူအမေရိကန်ကိုဆက်သွားပြီးတော့တရားဟောတယ်ပေါ့နော်အဲ့နောက်ပိုင်းတော့တရားစာနာမကြားတော့ကြားတယ်ဆိုလိုချင်တာကတော့အိန္ဒိယကိုသွားတဲ့အခါသူ့ဒေါက်တာအမ်ဘတ်ကာကိုယ်တိုင်ဝန်ကြီးချုပ်ပေါ့နော်အဲ့ဒီသားရဲ့ဝန်ကြီးချုပ်ဒေါက်တာအမ်ဘတ်ကာကိုယ်တိုင်ကသူ့ဗဟုသဘာသာနဲ့ပတ်သက်ပြီးတော့သူ့စုံစမ်းမေးမြန်းတာရှိဘူးတယ်ပေါ့အဲ့ဆောင်နဲ့ပတ်သက်ပြီးနာမည်ကြီးတယ်လို့ပြောချင်တာပါဆိုဒေါက်တာအမ်ဘတ်ကာကတော့ဗဟုသဘာသာကိုဘာကြောင့်လေ့လာတာလဲဆိုတော့အိန္ဒိယမှာအဓိကဟိန္ဒူဘာသာကြီးစိုးတယ်ဗျဟိန္ဒူဘာသာကြီးစိုးတဲ့အခါအိဟိန္ဒူဘာသာရဲ့အခြေခံအားဖြင့်သူကဇတ်စနစ်ပေါ်အခြေခံတယ်ဒါလစ်တွေရှိမယ်ဇနိတ်တွေရှိမယ်ဇမြင့်တွေရှိမယ်မျိုးဆက်တွေရှိကြတယ်ပေါ့မလားတူအချင်းဘယ်နှမျိုးအခြေဘယ်နှမျိုးစသဖြင့်ရှိကြတယ်ပေါ့အဲ့ထက်မှဇနိတ်တွေကိုသူကဇမြင့်တွေကနှိမ့်နေစနိတ်နေနဲ့အသားအထိမခံတာတို့စနိတ်နေထိုင်တာနဲ့အတူတူမထိုင်တာတို့တတင်ရလည်းမထိုင်တာတို့တမီပင်လည်းမထိုင်တာတို့စနိတ်နေထိုင်ဝိုင်းနေရအောင်စပြင့်နေထိုင်မယ်ဆိုရင်ရေဆေးချတာတို့အဲ့လိုမျိုးတွေအထိလူလူချင်းကိုခွဲခြားဆက်ဆံတာတွေရှိတယ်အဲ့ခါကျတော့ဒီစနိတ်နေဘက်ကနေပြီးတော့ social justice ပေါ့နော်လူမှုတရားမျှတမှုအတွက်တိုက်ခိုက်တဲ့အခါဒေါက်တာအမ်ဘတ်ကာတို့ပြီးလို့ရှိရင်သူ့ရဲ့ရဲဘော်ရဲဘက်ကိုပြောလို့ရတယ်ကျွန်တော်များသောအားဖြင့်ဒီဗာမီအေဒီစ်မှာခုတ်လုပ်လေးရှိတယ်ပရီယာရာမာဆာမီသူဆိုရင်ဒါဒီအထူးသဖြင့်တယ်လဂူဒေတာမှာဆိုလို့ရှိရင်ဒါကာမတ်ကိုတုံးနေကာမတ်ပုံရယ်ပရီယာပုံရယ်အမ်ဘကာပုံရယ်သူတို့အဲ့၃ခုကိုအမြဲတမ်းတုံးကြတယ်ဒါတယ်လဂူဒေတာရဲ့လက်ဝဲကွန်မြူနတီတော်တော်များဒီ၃ရောက်ပုံတုံးတယ်ပေါ့မြန်မာနိုင်ငံမှာဆိုရင်တော့ဒါကာမတ်တို့အင်ဂယ်တို့စတာလင်တို့မော်စီတုံးတို့ပုံတွေတုံးကြရပေါ့ဗျာဒါပေမဲ့အဲ့ဒီဒေတာမှာတော့ဒီအနောက်ကစတာလင်တို့မော်စီတုံးတို့တို့စိတ်မဝင်စားဘူးသူတို့ကကာမတ်ကိုတုံးတယ်အမ်ဘကာကိုတုံးတယ်ပရီယာတာမဆာမီကိုတုံးတယ်အဲ့၃ယောက်တစ်ပုံကိုတုံးပြီးတော့သူတို့ပါတီရေးဆိုင်ရာတွေသူတို့လုပ်ကြရဲဝါဒဖြန်ကိစ္စတွေသူတို့လုပ်ကြရဲပေါ့ဆိုအဲ့မှာပရီယာရာမဆာမီရကျတော့သူက self respect movement ပေါ့နော်ဒီဒါလစ်တွေအနေနဲ့ငါတို့ကငါတို့တန်မိုးထားရမယ်ငါတို့ကငါတို့တန်မိုးတတ်မှတ်ရမယ်ဆိုတော့ movement ကိုသွားစတင်တယ်အလားတူပဲဒေါက်တာအမ်ဘကာရဲ့ဦးဆောင်မှုအနောက်မှာဒါလစ် movement နေရတယ်ဆက်ရှိလာတယ်ဒီဒါလစ်တွေကငါတို့ရဲ့ဒန်းတူရေးအတွက်ဒန်းတူအခွင့်အရေးရဖို့တော့ငါတို့စူးစမ်းရမယ်ဆိုတော့အသီးစိတ်ဝင်လာတယ်အဲ့လိုဝင်လာအောင်လုပ်ဖို့ကလည်းတို့အနေနဲ့ကရော့ပဏမရော့နာကရှင်းရှင်းလုပ်လို့ရတာမဟုတ်ဘူးရှိတိုင်းဆိုလုပ်လို့ရခဲ့တာမဟုတ်ဘူး။ဟိန္ဒူဘာသာအယူအဆကိုအစားထိုးဖို့အတွက်ပိုကောင်းတဲ့ဟိန္ဒူဘာသာအယူအဆကိုသူတို့ရှာရတယ်။ရှာတဲ့အခါမှာသူတို့မတွေ့ဘူး။မတွေ့တဲ့အခါသူတို့ကခရစ်ယာန်ဝါဒကိုပြန်ရှာရတယ်။မခရစ်ယာန်ဝါဒကလည်းကိုလိုနီစနစ်နဲ့အတူတူရောက်လာတာဖြစ်တဲ့အတွက်ကြောင့်သူတို့ကလက်မခံဘူး။အဲ့တော့သူကအစ္စလာမ်ကိုပြန်သွားရှာတယ်။အဲ့ဒီမှာလည်းဟိုမတွေ့ပြန်ဘူး။ဒီ progressive ဖြစ်တဲ့တန်ဖိုးတွေစံတွေကိုသူတို့မတွေ့ခဲ့ဘူး။ပိုဆိုးတာကဟိုမူရင်းအစ္စလာမ်မှာအမျိုးဆက်ခွဲတာမရှိဘူး။ဒါပေမဲ့အရှိတောင်အရှာကိုရောက်လာတဲ့အစ္စလာမ်မှာဘယ်နည်းရည်ဘယ်နာဝင်လာမှမသိတဲ့ဇက်စနစ်ကရှိနေတယ်။အဲ့တော့သူတို့ကအဆင်မပြေဘူး။အဲ့ဒီအချိန်မှာသူတို့ကဗုဒ္ဓဘာသာကိုသွားတွေ့တယ်။သွားတွေ့တာမှလည်းအထူးကခုနဒီဒေါက်တာအရိယဓမ္မတို့ရဲ့ဗုဒ္ဓဘာသာ version ပေါ့။ဆိုလိုတာကရှင်ဥက္ကဋ္ဌတို့လိုမျိုးလေဗုဒ္ဓဘာသာ version ကိုသူတို့သွားတွေ့တယ်။အဲ့တော့ဆိုလိုတာကသူတို့စီရောက်သွားတဲ့ဗုဒ္ဓဘာသာထေရဝါဒဗုဒ္ဓဘာသာမဟုတ်တဲ့
ရှင်ဥက္ကဋ္ဌဂိုင်းဆန်နေဗုဒ္ဓဘာသာတခုသူတို့ရှိကိုဝင်သွားတာအဲ့ဒီမှာအဲ့ဟာကိုသူတို့ကလိုသလိုပြန်ပြုတ်ပြင်တဲ့အခါနီယိုဗုဒ္ဓဇင်လို့ကျွန်တော်တို့ဒီဘက်အခင်မှာခေါ်တဲ့ဝရယန္တဗုဒ္ဓဘာသာဆိုတာပေါ်လာတယ်အဲ့ဒါရဲ့အဓိကဆန်ရသွားရှင်နေလူတွေကို alternative တခုပေးလိုက်တာပေါ့ဟိန္ဒူဝါဒကြီးစိုးတဲ့အခါဟိန္ဒူဝါဒကိုမုံတီးနေတဲ့လူတန်းသားလူမျိုးစုရှိတယ်လူအုပ်စုရှိတယ်အဲ့လူအုပ်စုကိုဟိန္ဒူဘာသာကိုစွန့်လွတ်လူရပြီမင်းတို့တွေမင်းတို့တဲ့ဟိန္ဒူဘာသာမလိုတော့ဘူးမင်းတို့ဟိန္ဒူဘာသာဖိနှိပ်နေတာမင်းတို့ကိုလွတ်မြောက်ပေးနိုင်တဲ့ဟာဒီမှာဒီဘာသာရှိတယ်ဆိုလို့ပြီးလိုက်ဘာလို့လဲဆိုတော့ဘာသာကြီးမရှိတဲ့ဘက်ကိုသွားလို့ရှိရင်ပြဿနာရှိတယ်ဆိုဟိန္ဒူနဲ့ဗုဒ္ဓဘာသာကမြန်မာနိုင်ငံမှာသာမတူဘူးလို့ပြောကြတာအိန္ဒိယမှာကဗုဒ္ဓဘာသာဆိုတာဟိန္ဒူဘာသာရဲ့အောက်ကဂိုင်းတစ်ခုလို့ဖြစ်နေတယ်ဒါပေမဲ့ဗုဒ္ဓဟာဇာစနစ်ကိုစန့်ကျင်ခဲ့တယ်အဲ့အချက်ကိုတို့ကကောင်းကောင်းအသုံးချပြီးတော့ဟိန္ဒူဘာသာအောက်ကနေပဲဟိန္ဒူဘာသာကိုပြန်စန့်ကျင်လို့ရတဲ့ဟိန္ဒူဘာသာရဲ့ element အထူးဖြင့်တို့ကိုဖိနှိပ်နေတဲ့ element ကိုပြန်စန့်ကျင်လို့ရတဲ့ဂိုင်းခွဲတစ်ခုဖြစ်တဲ့ဗုဒ္ဓဘာသာကိုတို့အစားထိုးပေးလိုက်တယ်အဲ့ဗုဒ္ဓဘာသာကိုလည်းမူရင်းတိုင်းမဟုတ်ပဲနဲ့တကယ် progressive စံတန်ဖိုးတွေပါတဲ့စံဒီနဲ့ဗုဒ္ဓဘာသာတစ်ခုကိုပေးခဲ့တယ်သူတို့ကိုယ်တိုင်တော့မှစတ္ထတင်္ဂါယနာတင်တဲ့အခါမြန်မာနိုင်ငံကိုကိုယ်တိုင်လာပြီးတော့လိလတင်ယူသွားခဲ့တာတွေအများကြီးရှိတယ်လို့ဖတ်ဖူးတယ်ဒါဟာတကယ်ဟိုလက်ဝဲရင်းနေဆိုတဲ့လူတွေရဲ့တကယ် liberation movement တွေ PFLP ပထမဆုံးဥပမာဒေါက်တာအမ်ဘက်ကာဒုတိယဥပမာဆိုဒီလိုမျိုးဟာတွေကဒါတကယ် liberation ကိုရောက်စေနိုင်တဲ့ကိစ္စကြီးအဲ့အလွန်ရောက်တော့မှသာကျွန်တော်တို့ကဒီပရိယာတို့ဒေါက်တာအမ်ဘကာတို့ကဘာလုပ်ပြီးလဲတကယ်ဘာသာရေးကိုမလိုဘူးဆိုတာမျိုးအထိသွားတဲ့ rationality အားကောင်းတဲ့လူတွေအတွက်ကို rationalism ဆိုတာမျိုးသူတို့ပြီးတယ်အဲ့မှာဘာသာမဲ့ movement တခုကထပ်ထွက်လာတယ်ဒါပေမဲ့သူတို့ဟာဘာသာတိုင်းကိုလိုက်တိုက်ခိုက်နေရမှာမဟုတ်ဘဲနဲ့rational ဖြစ်တဲ့ဟာအတွက်ပဲဒီလူတွေရဲ့ liberation အတွက်ပဲသူတို့တိုက်ခိုက်ပြီးတာမျိုးသွားတယ်အဲ့လိုမျိုး movement ကကျွန်တော်တို့မြန်မာနိုင်ငံမှာသူဖြစ်လူကိုလိုအပ်တယ်တော့ဒီဘက်ခေတ်21ရာစုမှာနိုင်ငံကနိုင်ငံရေးအခွင့်အရေးတွေကိုကြီးတဲ့အခါမျိုးသမီးတကြွလှူရှာမှုတွေကအားကောင်းလာတယ်ဒါတွေပဲဒီ LGBT လွတ်မြောက်မှုနဲ့ပတ်သက်တဲ့ကိစ္စတွေအားကောင်းလာတယ်ဒါတွေကိုပြန်တွန်းလှန်တဲ့အင်အားစုတွေလည်းရှိလာတယ်သူဖြစ်ဘာသာရေးအစိုးမတွေအောက်ကနေအခြေခံတဲ့ဒီ family value တွေပေါ့နော်အမျိုးသားနဲ့အမျိုးသမီးပဲရှိတယ်ဆိုတာမျိုးတွေလိမ်နဲ့ပတ်သက်ရင်အဲ့ဒါပေါ်မှာအမျိုးသားတွေကဥဆောင်တဲ့လူအမျိုးသမီးတွေကနောက်လိုက်ပြီဆိုရယ်ဖိုဝါဒကြီးစုမှုတွေကဒါဘာသာရေးတွေကနေအခြေခံပြီးတော့ရှိလာတာအဲ့လိုဘလို့တိတာလဲဆိုလို့ရှိရင်ဒီ LGBT movement တွေဒီ feminist movement တွေကိုစန့်ကျင်တဲ့လူတွေရဲ့ယာဂိုင်လုံးတော်တော်များဟာဘာသာရေးအစွန်းရောက်တွေဒါမှမဟုတ်လို့ရှိရင်ဘာသာရေးကိုတစ်ဖက်လုံးကိုးကွယ်ယုံကြည်တဲ့လူတွေမှာများသောအဖြစ်တွေ့ရတတ်တယ်အမေရိကန်နိုင်ငံရေးအခွင့်အရေးနဲ့ပြောရင်ဒါဒေါ်နယ်ထရမ့်လို့အားပေးတဲ့အေးဝံကလေးတွေပါကစ္စတန်တို့ဘင်္ဂလားဒေ့ရှ်တို့အာဖဂန်တို့အနေထားနဲ့ပြောရင်ဒါတာလီဘန်အင်အားစုမျိုးတွေဆိုဒီလိုအင်အားစုတွေပဲများတယ်မြန်မာမှာဆိုလည်းအလားတူပဲဒါထေရဝါဒဗုဒ္ဓဘာသာလို့ပြောတဲ့ဟာရဲ့စာပေတွေကိုကျွန်တော်တို့ကြည့်လို့ရှိရင်ဒီ LGBT ဖြစ်တာအရင်ဘဝကံမကောင်းတာမျိုးတွေဟိုအရင်ဘဝသူများသားသမီးကိုပြစ်မှားတာဆိုတာမျိုးတွေအဲ့လိုမျိုးနှုံးစင်နဲ့ကျွန်တော်တို့ကကြီးလာတာအဲ့လိုမျိုးဟိုဘယ်လိုပြောမလဲဖိနှိပ်ချုပ်ချယ်တတ်တဲ့ passive ဆန်ဆန်ယူဆတွေနဲ့ကျွန်တော်တို့ကငငယ်လေးကကြီးလာတာဆိုဒါတွေကိုကျွန်တော်တိုက်ထုတ်ဖို့အတွက်ဆိုရင်တော့ဒီ element တွေနဲ့တွေ့တဲ့အခါကျွန်တော်ဘာသာရေးကိုတိုက်ရိုက်ဝေဖန်ဖို့နဖူးတွေဒူးတွေရံဖြစ်ဖို့လိုတယ်ဖယ်ထုတ်ဖို့လိုတယ်တိုက်ခိုက်ဖို့လိုတယ်ဒါပေမဲ့ဒီ element တွေကိုမကြိုက်ရုံနဲ့ဗုဒ္ဓဘာသာတစ်ခုလုံးကိုကျွန်တော်တို့ကပယ်လိုက်စရာမလိုဘာလို့လဲဆိုလူတွေထဲမှာဗုဒ္ဓလို့ပြောတဲ့စကားလုံးကိုအယမ်းချစ်ပြီးအယမ်းကြည်ပြီးမြင်လို့တဲ့လူတွေဟာမြန်မာနိုင်ငံရဲ့လူကြီးတိုင်းနာတစ်ခုထိမှရှိနေတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကဗုဒ္ဓဆိုတာကြီးကိုဝေဖန်နေမယ်တိုက်ခိုက်နေမယ်ဆိုလို့ရှိရင်ဒီလူတွေနဲ့ပူးပေါင်းဆောင်ရွက်လို့ကျွန်တော်တို့အရန်ခတ်သွားလိုက်အဲ့အခါကျွန်တော်တို့နောက်မှာတကယ်တမ်းတိုက်ခိုက်ဖို့လိုတဲ့အခါတွန်းလှန်ဖို့လိုတဲ့အခါကျွန်တော်တို့နောက်မှာကျွန်တော်တို့နဲ့တူလိုက်လာတဲ့လူရှိမှာမဟုတ်ဆိုလိုတာကကျွန်တော်တို့ရဲ့ဆန်တွေအကုန်လုံးကစိတ်ကူးရင်ဆန်တွေအနေနဲ့လေထဲမှာပျောက်သွားလိမ့်မယ်ဒီဟာဆိုရင်တော့ကျွန်တော်ပြောချင်တဲ့ဒ
သူဆိုရင် Bami ADS page မှာကျွန်တော်တင်နေတဲ့ content တွေရဲ့သွားခြင်းနဲ့နီးလန်းကိုမြင်လိုက်မယ်လို့ကျွန်တော်ယူဆတယ်ဘာသာရေးကိုကျွန်တော်အမြဲတမ်းမုံမိစရာမလိုကျွန်တော်ကိုယ်တိုင်လည်းပဲဘာသာရေးနဲ့ဝေးရာကိုသွားနေတာမဟုတ်ကျွန်တော်ဘာသာမဲ့ဖြစ်လာတာက Sam Harris အောက်ဒီဖတ်ပြီးဘာသာမဲ့ဖြစ်လာတယ်မဟုတ် Stephen Hawking တို့Richard Dawkins တို့စာအုပ်တွေဖတ်ပြီးဘာသာမဲ့ဖြစ်လာတယ်မဟုတ်ဆိုတော့အဲ့ context တွေနဲ့ကျွန်တော်တို့မြန်မာမှာရှိတဲ့ context တွေမတူဘူးသူတို့ရှိမှရှိတဲ့ context က Christianity ကိုသူတို့ကစန့်ကျင်ရင်းနဲ့ဖြစ်လာတဲ့ New Atheism movement ဆိုတာက Pan-Asian Mission ရောင်းသက်သေပြလာတဲ့ movement ကျွန်တော်တို့မြန်မာနိုင်ငံရဲ့ context မှာ Pan-Asian Mission ကြောင့်ကျွန်တော်တို့သက်သေပြနေကြမလို့ဘုရားဘာသာက Pan-Asian ပေါ်အခြေခံတဲ့ဘာသာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ရဲ့ local context ကျွန်တော်တို့လိုတယ်ဆိုတော့ဒီအများကြီးဒီအနောက်တိုင်းမှာမိုးတဲ့ကိုလိုနီဆန်ဆန်ကိုလိုနီရောပုံစံဆန်ဆန်သူတို့ရဲ့ term စေ definition တွေကိုကျွန်တော်လက်ခံနေစရာမလိုဘူး။သူတို့ကလည်း local context local organic ဖြစ်တဲ့အရာတွေကိုဝေဖန်မှုကျွန်တော် local organic ဖြစ်တဲ့ knowledge တွေလိုတယ်။ဗုဒ္ဓဘာသာကိုဝေဖန်မှုဗုဒ္ဓဘာသာထဲမှာရှိတဲ့အသွေးတွေအမြင်တွေအသည့်တွေကျွန်တော်တို့သိဖို့လိုတယ်။ဥပမာပရိသသမုတ်ဘတ်တောင်တေချာမပြောတတ်တဲ့ဟိုစဝိုင်းကြီးလို့ပြောရင်းပြီးတော့ဘုရားဘာသာကိုဝေဖန်မယ်ဆိုရင်ဒါယထာဘုဒ္ဓကြတဲ့တိကျမှန်ကန်ပြတ်သားတဲ့ဝေဖန်မျိုးတွေ့ရမှာမဟုတ်ဒါအပေါ်ရန်ရန်ရှိဆက်ဆံပဲကျွန်တော်တွေ့ရမှာပဲအဲ့တော့ဟိုပရိသသမုတ်ဘတ်ကိုဝေဖန်ဖို့အနည်းဆုံးတော့ပရိသသမုတ်ဘတ်ရဲ့နာမည်ကိုသိဖို့လိုတာပေါ့ဆိုရင်ဒီလိုပြီးလို့ရှိရင်ဒီပရိသသမုတ်ဘတ်ကဘာတွေပါလဲဘယ်လို element တွေပါလဲအဲ့ element တွေကိုတစ်ချက်ချင်းစီကျွန်တော်တို့ဘလို့နားလည်ထားလဲဆိုတာမျိုးကျွန်တော်တို့သိရဖို့လိုအလုပ်မဟုတ်ဘဲနဲ့ဟိုပိစသမုပ္ပတ်လို့ပြောတဲ့အခါတိုင်းမဟုတ်ဘူးဆရာတော်ရဲ့ဆက်ဝိုင်းလောက်မြင်ပြီးတော့အာဒီဆက်ဝိုင်းလောက်တော့ငါလည်းသိပါတယ်ဆိုတာမျိုးကတော့ဒါဟိုရေပေါ်စီဆန်နဲ့အပေါ်ရန်ဆန်နဲ့ရန်ရွှီဘောဟုသူသားလို့ပြောလို့ရတယ်ဒါအထင်ကြီးစရာလည်းမရှိဘူးဉာဏ်ပြောရင်အထင်သေးစရာအောင်ကောင်းသေးပဲရှက်စရာပေါ့ဆိုဒီလိုမျိုးပေါ့အဲ့တော့အဓိကပြောချင်တာကဘာသာရေးကိုကျွန်တော်တို့ကအမြင်နဲ့မုန်းနေစရာမလိုထေရဝါဒကိုစန့်ကျင်တဲ့အခါကျွန်တော်တို့မှာ alternative တွေအများကြီးရှိတယ်ထေရဝါဒအထက်ကပဲတိုးတက်တဲ့ထေရဝါဒတွေရှိသေးတယ်ဥပမာဒေဝလီတို့ပါတို့စသဖြင့်ဒါပေမဲ့သူတို့မှာလည်းပြဿနာရှိတယ်သူတို့ပြဿနာပါတယ်ဒီဘေးရင်းနေရေရာရင်းနဲ့ပတ်သက်ပြီးအမြင်နဲ့ဝေဖန်တိုက်ခိုက်တဲ့ပြဿနာလိုရဲ့လားဆိုတာမျိုးကြောင့်မျိုးကုန်ထုတ်ဖို့လိုတယ်ပေးနေရေရာကိုဝေဖန်တိုက်ခိုက်တာကိုအပြစ်လို့မမြင်တဲ့လူတွေဟာဗုဒ္ဓဘာသာကိုဝေဖန်တိုက်ခိုက်တဲ့အခါအပြစ်လို့မမြင်ဘူးလို့လိမ့်မယ်တစ်ဖက်မှာလည်းလိုအပ်တဲ့အခါဝေဖန်မှုအတွက်အသုံးချဖို့အတွက်ဘာသာရေးဆိုင်ရာ knowledge တွေလိုအပ်တယ်အဲ့လို knowledge မျိုးကိုကျတော့တကယ် reform လုပ်နေတဲ့လူတွေဆီကရင်တို့ရနိုင်တယ်ပြောချင်တာကတော့အဓိကဒီလောက်ပါပဲဘာသာရေးကိုဝေဖန်သင့်တယ်အတူတူဖြင့်ဘာသာရေးဟာကျွန်တော်တို့လူမျိုးမှုကိုဖိနှိပ်နေတဲ့အခါမှာဘာသာရေးနဲ့ထိတ်တိုက်တွေ့ဖို့လိုအပ်တယ်မဟုတ်ဘဲနဲ့သူ့အနေနဲ့သူနေနေတဲ့ဘာသာရေးဆိုင်ရာ element တွေရှိတယ်အဲ့ဒါကြီးနဲ့ပတ်သက်ရင်တော့ကျွန်တော်တို့ကစီယုံရေးသဘောနဲ့ဝေဖန်မှုလိုတယ်ရန်သူအနေနဲ့ရန်ဘက်ဖြစ်လာအောင်ဝေဖန်မှုအထိမလိုအပ်ဘူးတခါတလေကျွန်တော်တို့ရဲ့လူမျိုးမှုဆိုင်ရာaspiration ဟာဘာသာရေးစီရင်ဒီလာလာမျိုးဖြစ်ကောင်းဖြစ်နိုင်တယ်အထူးသဖြင့်ကျွန်တော်တို့ဒီအခုလက်ရှိဖြစ်နေတဲ့အချိန်ဒီမှာဆိုလို့ရှိရင်ဗုဒ္ဓဘာသာကိုလေ့လာရင်းနဲ့မြန်မာတွေရဲ့ဗမာတွေရဲ့ဒီမြန်မာနိုင်ငံမှာရှိတဲ့လူမျိုးစုတွေရဲ့ democracy federal ဆိုင်ရာလူမျိုးမှုတွေကိုအားပေးနေတဲ့ယဟန်တော်တွေရှိရဲ့ဗုဒ္ဓဘာသာအသင်းအဖွဲ့နိုင်ငံတကာဗုဒ္ဓဘာသာအသင်းအဖွဲ့ရှိတယ်။ဆိုဒီလူတွေဟာဒီဗုဒ္ဓဘာသာဆိုတဲ့ identity ပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ရဲ့ liberation struggle ကိုအားပေးထောက်ခံနေတာဖြစ်တယ်။အလားတူပဲတချို့ဆိုလို့ရှိရင်ကျွန်တော်တို့အားပေးထောက်ခံနေတာဟာ Buddhism ပေါ်မှာအခြေခံတဲ့ဒီ democracy စံတွေကိုသူတို့သဘောကျပြီးတော့
inspire ဖြစ်သွားတာမျိုးလည်းရှိတယ်ဒါတချို့ဆိုရင်လည်းဒါမြန်မာနိုင်ငံမှာလည်းရှိပါတယ်တချို့ Korean ဘာသာဝင်တွေတချို့ Islam ဘာသာဝင်တွေဆိုရင်လည်းတို့သက်ဆိုင်ရာဘာသာကြီးအစုံအမကိုတို့နားလည်လိုက်တဲ့ပုံစံကကျွန်တော်တို့ရဲ့ Liberation Movement ကိုအားပေးဖောက်ခံတဲ့ပုံစံဖြစ်သွားတယ်ဆိုတော့ဒါမျိုးတွေကြတော့ကျွန်တော်ကမလိုအပ်ရင်ဝေဖန်တင်မှုပေါ့ဝေဖန်တော့လေပြဿနာတော့မရှိဘူးမဝေဖန်သင့်ဘူးလို့ပဲကျွန်တော်တို့ပြောတယ်ဒါပေမဲ့မဝေဖန်ရဘူးလို့တော့မပြောချင်းမြန်မာနိုင်ငံကဘယ်တော့မှလွတ်လပ်စွာဝေဖန်ဝင်ရခဲ့တဲ့နိုင်ငံမဟုတ်ဘူးအထူးသဖြင့်မြန်မာနိုင်ငံရဲ့တမိုင်းကြောင့်ကြည့်လို့ရှိရင်ဘာသာရေးဝေဖန်တဲ့လူတိုင်းဟာဆိုးရွားတဲ့ကစားမကိုဂျုံရတယ်အဲ့လိုနိုင်ငံမှာဘာသာရေးဝေဖန်မှုအခွင့်အရေးဟာရှိကိုရှိတင်တယ်တိုက်ကိုတိုက်ထုံးတိုက်ပေးရမယ်အခွင့်အရေးရပိုင်ခွင့်ဖြစ်တယ်အဲ့တော့ဟိုလက်ဝဲတို့လက်ရာတို့ဘယ်တိုက်တယ်ဘယ်ယူဘာသာမဲ့တွေဘာသာရေးကိုမဝေဖန်ရဘူးလို့ပြောတဲ့လူကဒါစစ်တပ်နဲ့မဆာလာခင်နဲ့တော့ဟိုအစောဆုံးပြောရင်ဒါဦးနုတို့ဖဆာဘလအစိုးရနဲ့ဘာမှကွာတဲ့ကောင်တွေမဟုတ်အာနာရှင်တရေမကုန်သေးတဲ့ဖက်စစ်တပ်သားကောင်တွေပဲလက်ဝဲပဲဖြစ်ဖြစ်လက်ရပဲဖြစ်ဖြစ်ဘာသာရေးအစွန်ရောက်ပဲဖြစ်ဖြစ်ဘာသာတစ်ခုရှိပဲဖြစ်ဖြစ်ဘာသာမဲ့အချင်းချင်းပဲဖြစ်ဖြစ်မြန်မာနိုင်ငံရဲ့လူမှုဆိုင်ရာအခြေအနေရဘာသာရေးနဲ့ပတ်သက်ပြီးတော့ဝေဖန်တဲ့လူတိုင်းဟာစက်သိမ်းမလာခဲ့ဘူးဖိနှိပ်ခံခဲ့ရတယ်။အဲ့ဒီအချက်ကြောင့်ကိုပဲဘာသာရဲ့ဘာသာမဲ့တိုင်းဟာမြန်မာနိုင်ငံမှာနေနေသည်၍မြန်မာနိုင်ငံနဲ့ပတ်သက်နေသည်၍ဘာသာရေးနဲ့ပတ်သက်ရင်ဝေဖန်ပိုင်ခွင့်ရှိကိုရှိရမယ်။ဒါပေမဲ့မဝေဖန်တင်ဘူးဆိုတာကိုတော့ convince လို့ရမှာပေါ့။ဒီလောက်ပါပဲ။ပြောချင်တာတော့ဘာသာရေးဝေဖန်မှုအခွင့်အရေးရှိရမယ်။မရှိရဘူးလို့ပြောတဲ့လူတွေဟာဘာသာရေးအဆုံးရောက်တည်းရဲ့ useful idiots တွေဖြစ်နေတာပဲအလားတူပဲကျွန်တော်တို့ကဘာသာရေးနဲ့ပတ်သက်ပြီးတော့လည်းအားတိုင်းရာတိုင်းတွေ့တိုင်းပထွေးမုံမုံနေစရာမလိုဘူးကျွန်တော်တို့ရဲ့လွတ်မြောက်မှုတရားမျှတမှုအတွက်ပိတ်ပင်နေတဲ့အခါဘာသာရေးကိုတိုက်ရိုက်ဝေဖန်ရမယ်တခြားအခြေအနေမှာတော့စီယုံမှုတံတန်းနဲ့ကျွန်တော်တို့ဝေဖန်တာပို့ပြီးတော့တင့်တော်လိုက်မယ်ဒီလောက်ပါပဲဘာသာမဲ့ညီကအဆုံးတက်လိုက်ပါပြီဒီမှာပဲ